ဇွန်လ29ရက်နေ့လယ်2နာရီမှဇွန်လ30ရက်နေ့လယ်2နာရီအထိ24နာရီတွင်မွန်ပြည်နယ်ဘီလင်းချောင်းဘီလင်းမြစ်ချောင်းဖျားနှင့်ဘီလင်းချောင်းရိုးတစ်လျှောက်24နာရီအတွင်းရွာသွန်းနိုင်သည့်မိုးရေချိန်2လက်မအထက်5လက်မအောက်ရှိနိုင်ပြီးမိုးများနိုင်ပါမယ်။ရခိုင်ပြည်နယ်ဂွမြို့နှင့်တန်တွဲမြို့ကြားရခိုင်ရိုးမတောင်ကျောတစ်လျှောက်24နာရီအတွင်းရွာသွန်းနိုင်သည့်မိုးရေချိန်2လက်မအထက်5လက်မအောက်ရှိနိုင်ပြီးမိုးများနိုင်ပါမယ်။ကြံပြည်နယ်တိုင်းများတွင်မိုးအနည်းငယ်မှမိုးအသင့်24နာရီမိုးရေချိန်2.5လက်မအောက်သာရွာနိုင်ပါမယ်။ပြည်နယ်တိုင်းမြို့များ၏မိုးလေဝသအခြေအနေ4ရက်ကြိုတင်ခန့်မှန်းကိုကြည့်ပေးပါ Women weather or divisional cities weather Windy Icon model forecast ဇွန်လ28ရက်နနက်7:50နာရီဇွန်လ29ရက်နေ့